လက်ဘရန်မှာဖန်စီခံထားတဲ့ចောင်းသားတွေဟာတက်သူဆောင်မွေးဖြေဖို့ရပ်ပိုင်းမဲ့လူတော့တဲ့ချိန်မှာထောက်နှခမ်းနာကကြံရှိနေတဲ့ចောင်းသား15ယောက်လောက်ဟာဖေးလော့စာသားရေးထားတဲ့စကူတွေကိုဂိုင်ပြီးတော့လွတ်လပ်ရေးကြောက်တိုင်ရှိမှာကမ်ပိန်းပြုလုပ်ခဲ့တာဖြစ်ပါတယ်။ဆန္ဒပြဆွေးနွေးတာမျိုးမဟုတ်ဘဲပြည်သူတွေစီပြန့်နှံ့ကြလို့ကမ်ပိန်းလုပ်တာဖြစ်တယ်လို့တက္ကသចောင်းသားကိုမင်းသူကျော်ကပြောပါတယ်။ဒီချိန်မှာကျွန်တော်ဆန္ဒပြလည်းရတယ်ကမ်ပိန်းလုပ်လည်းရတယ်အဲချားပါတော့ကျွန်တော်တို့ဘာမှမလုပ်ပဲလည်းရတယ်ဗျာတဘောဒါမှမဟုတ်ကျောင်းထဲမှာပဲကိုယ့်စီနယ်ကို discussion လေးလုပ်လည်းရတယ်ဒါပေမဲ့ကျွန်တော်တို့ကမ်ပိန်းရွေးရဆိုတော့ကမ်ပိန်းကဒီနေ့ထားမှာဒီချိန်မှာပို့ပြီးတော့အားလုံးကတင့်တော်မယ်လို့ယူဆပါတယ်အားလုံးဆိုတော့ကျွန်တော်တို့ကျောင်းသားတွေကျောင်းသားကျောင်းသူတွေအဓိကကျောင်းသားတွေပြင်ပြည်သူပြည်သားရအားလုံးလည်းပါဝင်လာတယ်ပြင်ပုံမူပြန်ပြန့်နှံ့လွယ်အောင်ကမ်ပိန်းကိုရွေးချယ်တာတခြားဆန္ဒပြပေါ်ရပါတယ်ကတော့အုံနဲ့ဒိုင်းနဲ့ချီရောက်တာပါဒါပေမဲ့ကျွန်တော်တို့ကကမ်ပိန်းလုပ်တယ်ဆိုတော့ဒစိမ့်စိမ့်နဲ့ရှင်ရှင်လုံးအောင်မဲ့လုပ်ဖြစ်တဲ့အတွက်ကျွန်တော်ကမ်ပိန်းကိုရွေးချယ်တာတက္ကသရဲ့တရားဝင်နာမည်နဲ့ဘယ်နိုင်ငံရေးပါတီကမှဝန်းရံပေးမှာမဟုတ်ဘဲတူးချင်းပုံကိုရေးရတော့လောက်တာမျိုးရှိမယ်ဒီကမ်ပိန်းဟာလည်းအာဏာရှင်တွေကိုတိုက်ခိုက်တာမျိုးမဟုတ်ဘဲပြည်သူတွေတည်အောင်လှုံ့ဆော်တဲ့သဘောဖြစ်လို့တက္ကသရဲ့ရည်တည်ချက်အတိုင်းလူချင်းနာမရမချင်းပြုလုပ်သွားမယ်လို့သူကဆိုပါတယ်အဲပါတီကမှကျွန်တော်တက္ကသတရားဝင်နာမည်ဒီနဲ့ဝန်းရံပြီးတော့လောက်သွားမှာမဟုတ်ဘူးအဲ့မဲ့ဒီတက္ကသရဲ့အကြောင်းသားအကြောင်းသူပြပါစနယ်ရတော့သူ့အတူဝင်ရပါတယ်ဒါပဲတက္ကသရဲ့နဲ့2015ပတ်သက်မှာတော့ပြောင်းလို့ဟုတ်ကဲ့ကျွန်တော်ရှင်းပြောရရင်ကမ်ပိန်းဆိုတဲ့သဘောတရားကျွန်တော်တို့ကမပြုတ်ပြောင်းတိုက်တဲ့ဟာမျိုးမဟုတ်ဘူးလူတွေအသိပေးအောင်လုပ်တဲ့ဟာမျိုးလူတွေကိုစိတ်ကိုလိုချောင်းအောင်လုပ်ပြရတာမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ကမ်ပိန်းပုံစံအရတော့ကျွန်တော်တို့လိုချင်တဲ့အတိုင်းကမရချင်လုပ်လို့ပါပဲတက္ကသအကြောင်းသားတွေကမ်ပိန်းလုပ်နေတဲ့ချိန်တွင်မြို့နယ်ရဲမှုတယောက်ကခွင့်ပြုချက်တင်ပြီးမှလှုပ်ခွင့်ရှိတယ်လို့အသိပေးခဲ့ပေမဲ့ပုံမှန်78ကိုယုံကြည်မရှိတဲ့တက္ကသကျောင်းသားတွေဟာသူတို့လှူရှားမှုတွေကိုခွင့်ပြုချက်လုံးဝတင်သွားမှာမဟုတ်ဘူးလို့ပြောပါတယ်